နိုင်ငံတော်အားဖြင့်ကားဟောင်းကားတက်လဲခွင့်ကားဟောင်းတွေကိုကားတက်လဲခွင့်ပြုလိုက်ပြီးတဲ့နောက်ပိုင်းမှာအခွန်ထမ်းဆောင်လာတဲ့သင်္ဘောသားတွေကိုကားတင်သွင်းခွင့်ပြုမယ်ဆိုပြီးတော့စတင်ပြီးကျင်ညာပါတယ်ကျင်ညာပြီးတော့သူတို့လက်ခံဆောင်ရွက်ပေးတာပထမအတုပ်ဦး900ကျော်ကြပါတယ်ဒုတိယအတုပ်အနေနဲ့လည်း900ကျော်ကြပါတယ်ကျွန်တော်တို့ကတတိယအတုပ်ထဲမှာပေါ့ကားတင်သွင်းခွင့်ကိုရှောက်မယ်ဆိုရင်အနည်းဆုံးဘဏ်အကောက်ထဲမှာဒေါ်လာ10,000ရှိတာပေါ့10,000ရှိမှသူကတင်သွင်းခွင့်ကိုရှောက်လို့ရတယ်အဲ့ဒါနဲ့ကျွန်တော်ညီကဒေါ်လာ13,000သွားတွင်းပါတယ်ဒေါ်ကုန်တင်မောကြီးကညွန်မှုပေါ့တင်မောသားကြီးကကင်ထားတဲ့ဥတောင်းကြိုင်ပေါ့ညွန်မှုဥတောင်းကြိုင်ရှိမှသွားရှောက်ရတာ25ရက်နေ့မနေ့စောစောမှသွားရှောက်ရတာသွားရှောက်တဲ့အခါမှာကျွန်တော်တို့ဒီစီနီယာ150ကျော်ရရှိပါတယ်ရရှိပြီးတော့အဲ150ကျော်တဲ့အချိန်မှာနေခင်းလဲကြလဲကြတော့ညွန်မှုဥတောင်းကြိုင်ရဲ့ရှေ့အားဝန်ထမ်းပိတ်မိလေးဟာသူကဘာပြောလဲဆိုတော့ဒီနေ့120ပဲလက်ခံမှာကျန်တဲ့လူတွေပြန်လို့ရပါတယ်မနေ့ဖန်မနေ့ကြောင့်ပါစောစောလာကြပါဆိုလို့ကျွန်တော်တို့ပြန်သွားပါ26ရက်နေ့မနေ့ရောက်တဲ့အချိန်မှာကျွန်တော်တို့မနေ့ကစီနီယာသမားတွေကဒီနေ့ထဲမှာလဲ9နာရီခွဲမှာမသွင်းနဲ့ဟုတ်ပြန်ခေါ်မယ်သူတို့မေးတော့လဲခေါ်မယ်တဲ့9နာရီခွဲအဲ့ဒါနဲ့ဆက်ဆောင်ပါဆောင်ရင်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 နဲ့သမင်းစားချိန်ကရောက်ခံပြီး17နာရီကျော်ကျော်26ရက်နေ့ပေါ့ကျော်ကျော်တော့မှာကျွန်တော်တို့နံပါတ်ပါမလာတော့150လဲကျော်လာပြီကျွန်တော်တို့နံပါတ်လဲပါမလာတဲ့အတွက်မေးတဲ့အခါကျမှကျွန်တော်တို့မပါမှန်းသိရပါမပါမှန်းသိရတဲ့အတွက်အဲ့ဒီတော့မှတန်းစီတဲ့အတွက်ကျွန်တော်တို့ကအမှတ်စဉ်200ကျော်သွားပါ26ရက်နေ့ရအဲ့26ရက်နေ့ထဲမှာလဲသူက100 150လဲခေါ်မယ်ဆိုပြီးတော့ဦးတောက်ကြိုင်မှာထွက်ပြောပြီးတော့စကားဖြတ်ပလိုက်ပါဖြတ်ပလိုက်တဲ့အတွက်ကျွန်တော်တို့ကဒါရင်နဲ့သူကဆက်ဆောင်ပါတဲ့ဒီနေ့နဲ့မနေ့ဖန်ဖို့200ကျော်တဲ့လူတွေဆက်ဆောင်မှာ200လောက်အထိပဲတေချာနိုင်တယ်ဆောင်ပေးပါဆိုတဲ့အတွက်ကျွန်တော်တို့ဆက်ဆောင်ပါအဲ့ဒီစီနီယာ200ကျော်တဲ့က26ရက်နေ့မှာတကယ်တမ်းခေါ်သွားတာ25ရက်နေ့လက်ကျန်ရဲ့26ရက်နေ့မနေ့ပိုင်းကဦး90ပဲခေါ်သွားတယ်ခေါ်သွားပြီးတော့ကြံတဲ့လူတွေကို28ရက်နေ့မနေ့ဆိုပြီးလုပ်လိုက်ပါ28ရက်နေ့မနေ့ရောက်ရှိတဲ့အခါကျတော့သူကမိုးတဲ့9နိုင်ခွဲပေါ့ဝင်းကျင်တော့မှသူကထွက်ပြောပါမနေ့ကစီနီယာ90ခေါ်လာတယ်ဒီနေ့150ထပ်ခေါ်မယ်ဘောင်း200ပဲကျိန်းသိပ်ပါတယ်200ကျော်တဲ့လူတွေမရရှိတော့ပါလို့ပြောလိုက်ပါပြောလိုက်တဲ့အတွက်ကျွန်တော်ကထပြောပါမယ်။ဟာအဲ့ဒါဆိုရင်ဘယ်လိုလုပ်မလဲ။ဗန်လဲငွေသွင်းတာလေ။ဒါဟာနိုင်ငံရေးလုပ်တာလည်းမဟုတ်ဘူး။မိမိရပိုင်ခွင့်ကိုမိမိတောင်းဆိုကြတာဖြစ်တယ်။အဲ့ဒီတော့ရန်ကုန်တိုင်းဝန်ကြီးချုပ်ရုံးရှိမှာဆန္ဒဖော်ထုတ်ပွဲလေးပွားလုပ်မယ်လို့ကျွန်တော်ကပြောလိုက်ပါ။ပြောလိုက်တဲ့အခါမှာ "तू ကဘာထွက်ပြောလဲ"ဆိုအခန်းလေးရတယ်။ခင်ဗျားတို့စာဆောင်မဖတ်ကြဘူးလား"တဲ့။စာဆောင်ထဲမှာအဆောင်ရည် 3,000 ပြည့်ပိတ်မယ်လို့ကြေညာထားတယ်လေ။ပြီးတော့ तू ကထပ်ပြောပါ။အစတုန်းကဒီလိုအဆင်မပြေတဲ့အချိန်တုန်းကတနေ့တနေ့ကိုလာတင်တာအယောက်20 30ပဲရှိပါတယ်။အခုကြမှာလူတွေလာရှုပ်ပြီးပြဿနာကြီးဖြစ်နေတယ်ဈေးကောင်းလာတော့မှာ။အဲ့ဒါနဲ့ကျွန်တော်ကအကယ်၍စာဆောင်ကြီးအဆောင်တစ်ထောင်တိုးတယ်ဆိုရင်ညုံမှုဥတောင်းကြိုင်တွေနဲ့လက်ခံပြီးဆောင်ရွက်ပေးမှာလားဆိုတော့သူဘာမှအဆင်မပြေဘူး။အမှန်တကယ်စကတ်တာ25ရက်နေ့ကြမှာ2429ဦးရှိပြီးအယောက်3,000ပြည့်ရင်ပိတ်မယ်ဆိုတော့25ရက်နေ့ကြမှာတရားဝင်စကတ်ပါအများကြီးနဲ့နားနေပါဘာမှအခုငွေသွင်းထားတဲ့လူတွေကျွန်တော်စုံစမ်းသိရှိရတဲ့တော့အယောက်300ဝန်းကျင်ရှိတယ်အဲ့ဒီလူတွေကပြန်ထုတ်ရမှာလားဘာလုပ်ရမှာလဲမသိတစုံတစ်ခုအပြောင်းအလဲကို तू ကစာမကတ်ပါလူကိုယ်တိုင်ထွက်ထွက်ပြောပါအဲ့ဒီအတွက်ကြောင့်သိရှိတဲ့လူတွေကလည်းသိရှိတယ်မသိရှိတဲ့လူတွေကလည်းမသိရှိဘူးအဲ့ဒီတော့ဘယ်ဟာကိုအတီးပြုတ်ပြီးတော့ဘာလုပ်ရမှာမသိဘူးဖြစ်နေကြပါတယ်တင်မောသားတော်တော်များများနောက်ပြီးတော့တင်မောသားတွေဆိုတာမိသူမှဒေါ်လာတောင်းကြဆောင်းထားတဲ့လူရှားပါအဲ့ဒီအတွက်ငွေရှာရတာရှိပါတယ်။ငွေရှာရတာရှိတဲ့အားတွေရဲ့တော့အခုဘဏ်ကိုတွင်းလိုက်ပြီဆိုတာနဲ့အခု300ကျော်တော့ကျွန်တော်သိရတယ်လို့နစ်နာတယ်။ဒီအစည်းရဲ့300ပြည့်လို့ပိတ်လိုက်ပြီလို့သူကကြေညာလိုက်တဲ့အတွက်ငွေသွင်းတန်းတန်းကြီးတွေကရောက်300ကျော်ရှိပါတယ်ဘဏ်မှာတွင်းလာတဲ့လူတွေ။အဲ့ဒီလူတွေကကားမတင်သွင်းခွင့်တင်သွင်းခွင့်ပိတ်လိုက်ပြီဖြစ်တဲ့အတွက်ဘဏ်မှာငွေပြန်ထုတ်မယ်ဆိုရင်တစ်အချက်1.3 ခန့်တော့အဖြတ်ခံရမယ်။နှစ်အချက်က NFC လဲရရှိတယ်။၃ချက်ကတနေတဲ့နဲ့မပြီးပါဘူး။သူတို့ပေးတဲ့1000ဒေါ်လာကောင်2000ဒေါ်လာကောင်3000ဒေါ်လာကောင်ကိုနေတိုင်းသွားထုတ်နေတာ။အဲ့ဒီနေနာမှုလေးတွေကိုဖြည့်ရှင်းပေးစီခြင်းပဲပေါ့လေ။နိုင်ငံတော်အနေနဲ့